ဟုတ်ပါပါခင်ဗျာ2016ခုနှစ်ဩဂုတ်လ3ရက်စနေနေ့အာဗီရှင်းမြန်မာပိုင်းသတင်းအစီအစဉ်စတင်နေပါပြီခင်ဗျာဒီကနေ့တင်ဆက်ပေးမယ့်သတင်းတွေထဲမှာမြန်မာနိုင်ငံရဲ့လူဦးရေဟာ50%ကျော်သာရှိတယ်လို့အစိုးရကထုတ်ပြန်လိုက်တဲ့သတင်းဒီကဘာတော်မှာအီဘိုလာဗိုင်းရပ်စ်ကူးစက်ခံရသူပေါင်း3000လောက်ရှိပြီးတော့အခြေအနေတွေကပိုပြီးတော့ဆိုးရွားလာနေတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ စီးရီးယားပြည်တွင်းစစ်တမ်းကြောင့်အိုးအိမ်ဆုံးခွာထွက်ပြေးကြသူပေါင်း3000ကျော်ရှိသွားပြီလို့ကုလသမဂ္ဂကထုတ်ပြန်လိုက်တဲ့သတင်းမြန်မာနိုင်ငံမှာမတ်လ9ရက်ကတကောင်စီရင်ကောက်ခံမှုကနေကနဦးရလဒ်တွေရတနင်္ဂနွေလူဦးရေဟာ50%ကျော်ပဲရှိတယ်လို့အစိုးရကထုတ်ပြန်လိုက်ပါတယ်ဒါဟာအစိုးရကငကိုကခံမှန်းထားတဲ့မြန်မာနိုင်ငံလူဦးရေ3600ဆိုတာထက် အများကြီးရော့နေပါတယ်ဒီဒီဂျင်ဟာနှစ်ပေါင်း30ကျော်အတွင်းပထမဆုံးကောက်ခံခဲ့တဲ့တကောင်စင်းလည်းဖြစ်ပါတယ်ကချင်ပြည်နယ်ကကအန်အေတပ်ဖွဲ့တွေထိန်းချုပ်ထားတဲ့မြန်မာနိုင်ငံမြောက်ပိုင်းဒေသတချို့နဲ့ရိုဟင်ဂျာလူမျိုးနာမည်ဖော်ပြခွင့်မရခဲ့ကြတဲ့ရခိုင်ပြည်နယ်ကမွတ်စလင်တွေကလွဲရင်တကောင်စင်းကိုတနင်္ဂနွေလုံးမှာအစဉ်ပြေပြေကောက်ခံနိုင်ခဲ့တဲ့အကြောင်း BBC သတင်းမှာဖော်ပြထားပါတယ်အခုထုတ်ပြန်လိုက်တဲ့အချက်အလက်တွေဟာရှေ့ပြေးလူဦးရေစီးရင်သာဖြစ်ပြီးတော့တကောင်စင်းပင်မှာစီးရင်အချက်အလက်တွေကိုတော့2009ခုနှစ်မေလမှာထုတ်ပြန်ဖို့စူးစမ်းနေတယ်လို့လည်းသိရပါတယ်ခင်ဗျာ ဒီကြောက်တလုံးဒုက္ခသည်စခန်းကဒုက္ခသည်တွေထပ်မံထွက်ပြေးခဲ့ခြင်းဖြစ်တယ်လို့လည်းဆိုပါတယ်ဒီကြောက်တလုံးဒုက္ခသည်စခန်းတွင်မှာဒုက္ခသည်1900ကျော်ရှိပြီးတော့အရင်ကကြောက်ဖြူမြို့တွင်မှာရှိတဲ့ရက်ွက်တွေမှာနေထိုင်ခဲ့သူတွေဖြစ်တယ်လို့လည်းဆိုပါတယ်အခုလိုဒုက္ခသည်တွေစခန်းတွေကနေထွက်ပြေးရတဲ့အဓိကအကြောင်းရင်းကစခန်းတွင်မှာအစားအစာတောက်ရည်တန်းနဲ့ဈေးဝါးစတဲ့အခြေခံလူသားချင်းစာနာ
Nanganaga Kuni, pay a poesy ye, a Kuni, a top bandy hale, a dog, nepa, tobido. But then Muanya, Loka, and Queen Lanilla, song show Niraja. Through ye, dashin yeti mugo, change our muri, mapia lani de lule. Second drink a doka de duga, pio piavari. The cabinet drain sit to a yetito, Mauno, Pauto, Miau, Membia, Mibo, Chaupu, Yambe, Sara Munerima, doka de Danyari, Tisau, Tabido. Doka de sakhan lezat tonggu shibi doka de tatein le daun jo shi jao ma khmyah. Kbaba ma ibola yoga bo kusa khanya du yao baon tonghong lao shi jao di jia diya bi pibe me. Adi te lezat lao kusa khanya nai ne lo kbaba jama yi pwe WHO ga kaman ta ware. Yoga go tingde nai ne chi ni meyao khen lu baon na taong lao kusa khanya nai bido. Aku lo lo se dren ma pibo jara pi nai ne lo le kbaba jama yi pwe ga piyo ware. Ebola Kusa Yoga Ha Kuso Yen Chaula Shi Dwabi Pibido Chene Riga Bobido Soya Lani Lule Kaba Jama Ye Pwe W Shoga Tau Chani Mabe Dri Belai Bari. Kula Loseti Ebola Bides Bojao Liberia Sierra Leone Guinea Nanganima Lubon Tongaya Jo Tisongaya Bi Pibari. Yoga Pian Bwamu Pinida Nanganima Jama Ye Wenamalo Lamure Kuda Ye Tanama Luna Pishan Nida Rigo Twigare Dwe Ari Nanganigo Akuni Chachin Pibu Lure Chao Dinang and go to your lip, Kerek, about Jama, Puet GK, Doctor Louis Sambuga, Piosura Chow, Radio Australia, the Rinaboma, Popia Tower, Kma. Siria Piran Sidanja, Owen Songqua, Trabija, the Bound, Tong Danjo, Shidelo, Kula the Maga, Puejiga, Piosu Library, Daha, Dignake, Ludam Yunu Zubo, Chimazon, Kabe, Timujile, Piedelo Sobare, Taujanima Tobian Light, Chenya Jetema. Kulatmaga Doka de Mia Agency Ga, the Syria Nanganga Suya Lare Chene Rejao, Longer and Tema Owen Songqua, Twabila Dubon, Tatan Josh, Shiria Lu Sobare. Diye Dreha Doka de Pine Mabon de Matare du, Taubong Miazoye, Seyem, Mapa Windida Jongle, Junya Jama, Popia Tavare. Natown Satakune, Mashlaga Satin, Piapoga de Taipuere Jao, Syria Louie Tawa Chautan Wella Ha, Throne in Rigo Songqua, Geja de Lu, Kulatmaga Kaman Tavare. Adi Tega Dowalohale, Kaliri, Pijavare. Adi Syria Doka deriha, Lebanon, Turkine, Jordan Nanganugo, Twabi, Lagaja, Pibare. Ulatamaga Doka de Miasaya, Commissioner Menji, Antonio Guterresga,
ဒီဒုက္ခတွေနဲ့ဒီဒုက္ခတွေကိုလက်ခံထားကြတဲ့နိုင်ငံတွေကိုကမ္ဘာကြီးအနေနဲ့ကူညီဖို့ပြက်ကွက်ခဲ့ကြတယ်လို့ပြောဆိုတဲ့အကြောင်းလဲ VOA သတင်းတရမှာဖော်ပြထားပါတယ်။ပဋိပက္ခတွေကြောင့်ထွက်ပြေးလာကြတဲ့သူတွေကိုကူညီဖို့အတွက်ဒီနှစ်ကုန်မတိုင်ခင်ဒေါ်လာ2ဘီလီယံလောက်လိုအပ်တယ်လို့လဲကုလသမဂ္ဂကပြောဆိုပါတယ်ခင်ဗျာ။